တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animax Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နဲ့ဆက်ပေးမယ့် Anime ကတော့ Zone 100ရဲ့ Episode 5ပဲဖြစ်ပါတယ်အာကီယာနဲ့အနိုင်ချင်းခံလိုက်ရတဲ့သူ့တငယ်ချင်းဘက်ကနေထဏန်းကြောင့်သားတွေကိုဝင်တိုက်တယ်တော်တော်မလွယ်တဲ့ဆောက်ကလေးပဲလေးရအောင်အာကီရာကြီးကျေးဇူးပါငါ့ကိုဘယ်ကောင်မှမနိုင်ဘူးကွာငါကဖတ်မှန်းပဲအဲ့ဒါကသူအိမ်မက်မက်နေတာဖြစ်ပြီးထားလိုက်ကသူ့ရဲ့ငယ်အိမ်မက်ကိုလုပ်ဖို့ရှိထားတာကိုတွေးလိုက်ရတယ်အာကီရာကြီးဂျမတ်နိုင်ငံလုံးလစ်နေပြီပဲဒီနိုင်ငံမှာလုံခြုံတဲ့နေရာအောင်ရှိသေးရဲ့လားမသိဘူးစစ်တပ်ကတော့အိတ်ကောင်တွေကိုဟိုခိုင်တုံးမှာပိတ်ထားတယ်ဆိုပဲတောင်ပေါ်ရွာတွေမှာလည်းဥမင်တွေကိုပိတ်ထားတယ်တဲ့ဒါဆိုရင်ငါ့ရဲ့မိဘတွေအသက်ရှင်နေအောင်မှာပဲအဲနောက်မှာတော့ကန်ချူကစပင်းအောင်ဆိုးလိုက်ပြီးလူရွှေတော်လုပ်ဖို့ဆိုရင်ဒီရောင်ရိုးကကွက်တီပဲအဲမှာအာကီရာလည်းငါကဗမန်ဖြစ်ချင်တယ်ကွာဟာမင်းကဆရာဘယ်လောက်ကျမ်းပါမလားမနက်ကငယ်အိမ်မက်ကိုသတိရသွားတယ်။ငါကလေးဘွားတော်ကဘုဆုံလန်းကြီးနဲ့လူတွေကိုကယ်တင်ပေးစင်ခဲ့တာ။ငါရဲ့အိမ်မက်ပေါ့ကွာ။ဟဲ့အောင်ခေါ်ရလား။ဇွန်ဘီတွေလက်ကနေလူသားတွေကိုကယ်တင်မဲ့ဟီးရိုးပေါ့။ရတယ်မလား။ရပြီမဲ့မင်းကလေပေါ်မှမပြန်နိုင်တာ။ကိစ္စမရှိပါဘူး။ဇွန်ဘီတွေကိုချိန်ဝင်ကားမှနီးလန်းရှိတယ်။အဲ့ဒါလား။ရေးထားတာကိုဖျက်လိုက်ပြီးတာကြီးကြီးသွားရအောင်။အဲ့မှာပမန်ဖြစ်ချင်တယ်ဆိုပြီးရေးထားလိုက်တယ်။သူတို့လည်းငါးပြားတိုက်ကိုရောက်သွားကရှုပ်ပွားနေတာပဲ။ငါးရီပါဆိုပြီးဖြစ်နေပြီ။ငါရဲစိတ်လို့ရှားနေပြီကွာ။ဒီမှာထင်းနေငါမှဒါရှိနေလို့ကတော့ဟီးရိုးဖြစ်ပြီပဲငမန်းကိုက်တာခံနိုင်အောင်လုပ်ထားတဲ့ဝစ်စုံလေးငမန်းကန်နေကိုတန်ရှင်းရင်သုံးတာကွာအရန်မာလို့ငမန်းနေကိုတော့မူစရာမလိုတော့ဘူးဇွန်ဘီတွေကတော့အဆပဲအခုဆိုရင်ဟီးရိုးဖြစ်ပြီကွာဘတ်စကားပေါ်မှာတော့လူတို့ချို့ကပိတ်မိနေပြီကားပေါ်ကဘဲတပွေကဇွန်ဘီဖြစ်သွားလို့စော်ကြီးကိုဆွဲစားတယ်ကားပေါ်ကလူတွေလည်းစင်ပြေးကုန်ကြပြီအပြင်ရောက်တော့အစားခံရပြန်တယ်ငါမသိခြင်းသေးဘူးဟိုရောက်ရင်တော့လုံချုံပြီပဲချော်လဲသွားပြီးအစားခါရခါနီးမှာကေတင်ခံလိုက်ရတယ်အစင်ပြေရလာညီမပြီးတော့နော်ဇွန်ဘီတွေမင်းတို့တော့နာပြီပဲဂျပန်ဘက်မှအခီရာကြလာပြီဟဲ့စော်လေးကကြွေနေပြီကန်ချိုဘလို့လဲအေးမိုက်တယ်ကွာအခီရာလည်းဖီတက်နေကဒီဘက်ကိုသွားကြအဲ့မှာစီစုကကိုတွေ့လိုက်ရကသူမကိုဒီမှာတွေ့မယ်လို့မထင်နိုင်ခဲ့ဘူးရည်စက်ဆုံးပြန်ပြီပဲသူမလည်းလှည့်ကြည့်လိုက်ရင်ဘယ်ကဆောက်ဦးလဲမသိဘူးအာကီရာလည်းဇွန်ဘီနဲ့တိုးနေပြီကဲငါရဲ့အစွမ်းကိုပြလိုက်မယ်ကွာကြိုက်လိုက်တော့နာတယ်ဟသူ့ကိုဇွန်ဘီတွေကဖိထားပြီကန်ချိုကတော့အကိုက်ခံနိုင်ပေမဲ့ဖိအားကြောင့်အယိုးကျွမ်းနိုင်သေးတယ်လို့တွေးနေခဲ့တယ်ကန်ချိုကြီးငါ့ကိုကယ်အောင် sorry ပါကို့ဘာသာပဲကြိုက်ထွက်လိုက်တော့နော်တက်တာမအေးဘေးသွားစမ်းအခုမှပြီးတယ်အဲ့ဒီအကြည့်တွေကငါ့ကိုအထင်သေးတဲ့အကြည့်တွေပဲဒီလောက်ကခတ်တာပဲပြခန်းထဲမှာတော့အားလုံးလုံးချုံသွားပြီနော်ကန်ချိုကြီးဟီယိုကြီးပြန်လာပြီပဲဟာသူမကိုတီးလို့လားတခါစုံဘူးတယ်အဲ့ဒါဆိုရင်စကားတော့ပြောလေကွာကန်စုံတော့ပြန်စုံပြီပေါ့နော်ဟာကျွန်တော်တို့စတိုးဆိုင်မှာစုံဘူးတယ်လေဟုတ်သားပဲကျွန်တော်ကအာကီရာတန်တူပါကျွန်တော်တို့ဖုန်းနံပါတ်တွေလဲကြရင်ကောင်းမလားအာကီရာလားငါလုံးမဟုတ်ပေမဲ့ဘာလို့လူတွေကိုကယ်တင်နေရတာလဲဟင်စစ်ရောဂါမှာတော့ကိုယ့်ကိုယ်တန်ဖိုးထမ်းမှုအားနည်းနေတာပဲစူပါဟီးရိုးယူရဲ့လူတွေမှာအဖြစ်များတယ်ပြောချင်တာကတော့ပတ်ဝန်းကျင်မှာကိုယ့်ဘာသာကိုယ်တန်ဖိုးမထားတဲ့ဆောက်ဦးတွေကဟီးရိုးဖြစ်ချင်နေဆိုတာပဲဘာလို့ပြောနေတာလဲ तू ကလူတွေကိုကယ်ထားတာနော် तू လူတွေကိုကယ်ထားတယ်ဆိုတာမှန်ပေမဲ့ကို့အတွက်အနေဖြစ်နိုင်တာရောစဉ်းစားမိလားနောက်ဆုံးတော့လေဟီးရိုးဆိုတာကကို့ဘာသာကိုဖြည့်သိမ်းဖို့ပေးထားတာပဲမဟုတ်လားလီလာတွေစတိုင်လွတ်နေလို့ညှက်သားစိတ်လိနေကြကတော်တော်ပွားတဲ့စော်ကြီးပါလား तू ပြောတာလည်းမှန်နေတာပဲကန်ချိုကတော့ဆက်လွတ်နေပြီဒါတော့မှနားမလဲသေးရင်နေကခီးဖို့နီးနေပြီပဲအဲ့တော့ဖုန်းနံပါတ်ပေးဖို့ညင်းပေးရစီငလင်လောက်တလို့ဖြစ်သွားလို့အာကီယာတို့ကသွားကြည့်ပြီးရေရီရောက်နေတာပဲကြည်အောင်ငမန်းစုံပြီးကိုတွေ့လိုက်ရကပြေးကိုက်လို့နေရံမှာပေါက်ထွက်သွားတယ်အလုံးပြေးကြအကုန်လံပြေးနေကြကရေကန်မှာရိုက်ခွဲလိုက်ပြီးငါးရီပါဇွန်ဘီငါးရီဖြစ်နေလို့ပြေးရတယ်ဘာကောင်တွေလားဟာအဲ့ဒါကငမန်းဖြူပဲအဲ့ဒါကိုပြောနေတာမဟုတ်ဘူးစောက်ချက်တော့ပေါက်နေလို့ပြောနေတာဇွန်ဘီတွေကိုစားလို့ရသွားတာထင်တယ်အဲ့ဒါကအတိတ်ပဲမှမရှိတာငါလည်းတင်ချာမသိတော့ဘူးဘာလို့ရက်နေကြတာလဲကွာဟာဒီကောင်တွေဘလို့ရောက်နေတာလဲဇွန်ဘီတွေရောက်နေလို့လန့်နေကြပြီငမန်းဇွန်ဘီကဇွန်ဘီတွေကိုပြန်စားလိုက်တယ်ဒီဘက်ကိုပြေးကြငါမသိချင်သေးဘူးစိတ်လျှော့စမ်းပါဟာဖဲစမ်းကွာတကားအမြန်ကောက်ပိတ်လိုက်ရတယ်ငါတို့လုံချုံပြီပဲဟာငါဆော်ရောငါပြစ်မဟုတ်ဘူးတီစမ်းအပြစ်မှာစံနေခဲ့ပြီထင်တယ်ဖွင့်လို့မရပဲဖြစ်နေကအာကီရာဘယောက်သွားတာလဲအဲ့ဒါကြောင့်ငါအဆုဖွဲ့ရတာမကြိုက်တာပဲငါလဲခီးတော့မယ်အစားခါရခါနီးမှာအာကီရာထွက်လာပြီးတားလိုက်တယ်အာကီရာနင်ဘာလုပ်နေတာလဲနင်းကိုကယ်ဖို့လေဟာဘာလို့အဲ့လိုတွေလုပ်နေရတာလဲစင်ချီတွေမပြောတော့နဲ့ဘိုက်ဆာရင်ဝါဒီဆွဲစော်လန်းတွေ့ရင်ဖွင့်ကြောင်ကိုညီရမဲ့သူတွေ့ရင်ငါကဟီးရိုးလုပ်ပြီးကိုညီမယ်ဒါပဲနင်းသေးသွားရင်ဒါကလစ်သွားလိမ့်မယ်နော်နင်းကလှုပ်ချင်တာကိုဇက်လုပ်နေရတာပဲဘလို့ကျုံးပါလဲမသိသေးဘူးဟငမန်းကိုက်လို့ထွက်ပြေးနေရပြီအာကီရာငါပြောမယ်နင်းလိုက်လုံမလားလုံမပေါ့ဟနေပါဦးသူတို့ဘာလုပ်နေကြတာလဲသူတို့လည်းလူခွဲပြေးရင်ငမန်းကငါရီနဲ့ပြစ်လို့ရှောင်လိုက်ရတယ်အင်္ဂမန်းနေရအောင်ကစနေကခေါင်းမရှိလို့လျှက်စစ်ဘူးအားလေးကိုတော့အောင်ခံနိုင်ပြီးငါးသေးလေးနေကိုစားတယ်အဲ့အယုံခံတဲ့နေရာကိုလူရကျွတ်သားနဲ့တရက်ထိလိုက်ရင်ရှော့လို့ရပြီအဲ့ဒီနေရာကိုချမယ်ပေါ့အေးအရန်တော့မသေးချာသေးဘူးလျှက်စစ်မြေမှာထုတ်နိုင်တဲ့ဟာကိုရှာရမယ်ငမန်းရိုက်ချက်မိသွားလို့လွှင့်သွားပြီ
မရသေးဘူးအချိန်ဆွဲထားပေးရမယ်အဲ့ချိန်မှာခန့်ကျူကဒီကိုကြည်စမ်းမအေးဘီဘလို့လဲငါရဲ့ခေကလှလာကွာကိုက်နိုင်ရင်ကိုက်ကြည့်စမ်းကွာဟိုကကိုက်တော့မလုပ်ပါနဲ့အာခီယာလည်းထလာပြီးဟီးရိုးဆိုတာပါလေသူ့ကိုကယ်တင်ခဲ့တာတွေကိုပြန်ပြန်ရောင်းနေတော့ရှီဇူကာကတခဲလမ်းပေးလိုက်ပြီးအဲ့ဒါကိုဖမ်းလိုက်ရင်းနဲ့ထိုးလိုက်တယ်ဇွန်ဘီငမန်းလဲရှော့သွားပြီငါလမ်းနေမလားမင်းကတကယ်ဟီးရိုပဲဒုံးနေတာကလည်းရုပ်ပေါက်လိုက်တာအာခီရာလည်းဟီးရိုလုတ်ချင်တာကိုချစ်လိုက်ပြီမင်းဒီနေ့ဟီးရိုလုတ်ခဲ့တာမိုက်တယ်ကွာဟီးရိုဆိုတာအများစုဆောင်တာလေဒါနဲ့နင်ကသူ့နဲ့မလိုက်သွားတော့ဘူးလားငါတို့ကဘတ်စကားပေါ်မှာတွေ့တာအဖွဲလိုက်လို့ရတာကိုလည်းလမ်းနေပြီအာခီရာနဲ့တော့အတွဲကိုညီနေတာပဲတော်စမ်းပါဟဲ့အောင်ဘာလို့ကြောက်နေတာလဲဒီလိုပါပဲအတွေ့အကြုံဆိုတာကအငင်းခံပြီးမှရလာတာအယောင်ဝယ်လို့ပဲဟဲ့ဘာကြံခဲ့လို့လဲငါ့အတွက်ဦးစားပေးကဇွန်ဘီမဖြစ်လာဖို့ပဲနင်တို့ကြတော့ဇွန်ဘီမဖြစ်ခင်လုံးမဲ့အရာတွေတဲ့ငါတို့ရဲ့ရည်ရွယ်ချက်တွေကမတူကြဘူးနင်ကငါ့အတွက်နဲ့နင်ရဲ့တငယ်ချင်းကိုပါတက်လက်အောင်လုပ်လိုက်သေးတယ်နင်နဲ့သာဆိုရင်ငါမကြည့်အောင်မဲ့ထင်တယ်ကျွန်တော်အတွက်အမားကတန်ဖိုးထားရတဲ့လူပဲလေဟီးရိုးဖြစ်ချင်လို့မဟုတ်ပါဘူးဒီတိုင်းကယ်လိုက်တာသူမလည်းရှက်ပြီးထွက်သွားတယ်အမဘာဖြစ်လို့လဲမမဖယ်သွားမှာလဲလုံခြုံမဲ့နေရာကိုပဲသွားမှာပါအော်ဒါကငါရဲ့ QR code နင်နဲ့စကားပြောလို့လဲဒုက္ခမရောက်နိုင်ပါဘူးသူလဲယူလိုက်ပြီမီကာဇူကီရှီဇူကာတဲ့ထပ်တွေ့ချင်သေးတယ်ကွာငါတို့ဒီဘက်မှာနေလာတာ9နှစ်တောင်ရှိနေပြီပဲ college မှာ cancel နဲ့တွေ့တယ်မိသားစုအလုံးမှာဒုက္ခတွေ့တယ်မျိုးစုလို့အထင်ကြီးပြီးလာခဲ့တာငါမသေးသေးဘူးဆိုတော့ငါရဲ့မိဘတွေကိုတွေ့ချင်သေးတယ်သွားရအောင်ကွာတို့လည်းခံသူကိုသွားကြတယ်အစုံကြီးချုပ်ပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲချစ်သူတင်ရှိပါတယ်